โอเคชนวารมาเลเซียนั่งงานอันนี้โอซีมาเลเซียทำงานชีตุเดียวทีนี้ชนวารเนี่ยมาที่เย่คนนั้นสังงานเนี่ยรุ่นละยี่นี่เสียงยืดรุ่นละยี่นี่สบายเลยทำไมทีนี้ชนวารเนี่ยมาขันซาลีอะไรขันซาจับกูชนวารเนี่ยมาพิจารณาหนังระกายาวนี่เลยชนวารเนี่ยมาพิจารณาป้องกูชนวารเนี่ยก็ขันซาจับกูကျွန်တော်နည်းကျတော့ပြောပြပါရစေကျွန်တော်တို့85နှစ်မြောက်စင်ရတို့လွတ်လပ်ရေးနေ့ဟာကျွန်တော်တို့ဒီမလွတ်လပ်ခြင်းများစွာနဲ့စစ်ကောင်စီရဲ့အုပ်ချုပ်မှုကိုကျွန်တော်တို့ခံနေရပါတယ်ဒီမလွတ်လပ်တဲ့အုပ်ချုပ်မှုကိုမလွတ်လပ်သေးတဲ့ဒီစစ်ကောင်စီကိုကျွန်တော်တို့တိုက်ထုတ်နေရတဲ့အချိန်မျိုးမှာကျွန်တော်တို့ဖြတ်စမ်းနေရတာ84နှစ်မြောက်လွတ်လပ်ရေးနေ့နဲ့85နှစ်မြောက်လွတ်လပ်ရေးနေ့နဲ့ချိန်ရှိသွားပါပြီဒါပေမဲ့အခုလိုအချိန်မျိုးမှာစစ်ကောင်စီဟာသူ့ရဲ့အတ္တနဲ့သူ့ရဲ့ကိုကျိုးအတွက်ဒီမင်းအောင်နိုင်ဦးစီးတဲ့အဖွဲ့အစည်းတစ်ခုဟာကျွန်တော်တို့မြန်မာပြည်မြန်မာနိုင်ငံကြီးကိုသူတို့လိုသလိုအတုံးချပြီးသူတို့အတ္တကိုရှေ့တန်းတင်ပြီးတော့ကျွန်တော်တို့မြန်မာပြည်ပုံရိပ်ကြီးကိုဖျက်ဆီးနေပါအဲ့တော့ဒီနေ့လိုရောက်နေတဲ့အချိန်ခါမျိုးမှာသူတို့ဖျက်ဆီးနေတာကိုကျွန်တော်တို့မြန်မာပြည်သားအပေါင်းကမလွတ်လပ်ဘဲနဲ့ကြရလက်နဲ့ဆွဲကြိုင်ပြီးတော့တချိန်ရဖက်စစ်တွေကိုကျွန်တော်တို့တိုင်ထုတ်ခဲ့ရတယ်အခုကိုလူမျိုးကိုသွေးသားအရင်းချဖြစ်တဲ့ဒီဗမာလူမျိုးတွေကအုပ်ချုပ်ထားတဲ့ဒီမင်းအောင်လိုင်းဆိုတဲ့အဖွဲ့အစည်းတစုလူနည်းစုတစုကကျွန်တော်တို့ကိုသူတို့လိုသလိုချဲလဲနေတာကိုကျွန်တော်တို့ခံစားနေရကျွန်တော်တို့ရရလက်နဲ့ဆွဲကြိုင်ပြီးတော့တိုင်းပြည်လုံးကျွန်တော်တို့တိုက်ထုတ်နေရဒီနေ့ချိန်ခါမျိုးမှာကျွန်တော်တို့တွေတိုင်းသားပေါင်းစုံစုဖွဲ့ပြီးတော့ညီညွတ်မှုအားနဲ့ကျွန်တော်တို့ရဲ့ MUG အစိုးရဆိုတာလည်းပေါ်ပေါက်လာတယ် MUG အစိုးရရဲ့အောက်မှာလည်းကျွန်တော်တို့တွေစိုင်းသားပေါင်းစုံဖွဲ့စည်းနေတဲ့ကျွန်တော်တို့စုပေါင်းအားနဲ့နိုင်တဲ့ရွေ့ကျွန်တော်တို့ရရလက်နဲ့ဆွဲကြိုင်ပြီးတော့ကျွန်တော်တို့ဒီနေ့ချိန်မှာစစ်ကောင်စီကိုကျွန်တော်တို့တိုက်ထုတ်နေကြတယ်အဲ့တော့အခုလိုတိုက်ထုတ်နေရတဲ့အချိန်ခါမျိုးမှာကျွန်တော်တို့မြန်မာပြည်ထဲမှာရှိတဲ့ဒူရီရောပြည်ပေါက်မှာရောက်နေတဲ့ဒူရီရောတအားတည်း၍တတ်နိုင်တည်း၍ကျွန်တော်တို့ဒီຫນွေဥတော်လိုင်းရေးကိုဝန်းရံပေးကြပါဒီຫນွေဥတော်လိုင်းရေးဟာကျွန်တော်တို့အာနာရှင်အမြင့်ပြုတ်တိုက်ကြရေးအတွက်အင်မတန်ဟိုအရေးကြီးပါတယ်ဒီတစ်ချိန်ထပ်ပို့ပြီးတော့ကျွန်တော်တို့သူတို့သက်ဆုံးရှင်ခွင့်ပေးလို့မရပါဘူးဒီတစ်ချိန်ကျွန်တော်တို့သက်ဆုံးရှင်ခွင့်ပေးလိုက်ရင်ကျွန်တော်တို့နောင်လာမယ့်ကျွန်တော်တို့ရဲ့အနာဂတ်ခရီးစဉ်ငယ်တွေရဲ့ဘဝလုံးဝကြီးကိုအနာဂတ်ပျောက်သွားတော့မယ့်အနေထားပါသူတို့လိုသလိုချေမုန်းပြီးတော့ကျွန်တော်တို့ပညာရေးစီးပွားရေးနိုင်ငံရေးကိုသူတို့တုံးချကြအဖြစ်နဲ့နိုင်ငံကြီးပေါ်မှာသူတို့လိုသလိုထင်ချေလေတော့မှာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးချေလေဖို့ကိုကျွန်တော်တို့တွေလက်ခံလို့မဖြစ်ဘူးကျွန်တော်တို့တွေရသလောက်အားနဲ့ကျွန်တော်တို့ရသွေကိုနေရာဆုံးနေပယ်ဆုံးကနေကျွန်တော်တို့တုံးလာမယ်အဲ့တော့ဒီနေ့အချိန်အထိကျွန်တော်တို့မြန်မာပြည်ရမြန်မာလူမျိုးတွေသူတို့တွေကျွန်တော်တို့မိဘမီးရှို့တဲ့ရွာတွေကိုဝင်ပြီးတော့အခုမီးရှို့ခဲ့တဲ့အင်အားလည်းเนาะဟိုကျွန်တော်တို့အင်သူတို့ရွာကြီးအင်ကြီး3000ကျော်သွားပြီဒီမီးရှို့ခံရတာရွာပေါင်းများစွာနေရာဒေသအစုံမှာစစ်ဘေးရှောင်ရတိတ္တပ3000ဖြစ်သွားပြီအဲ့တော့တိတ္တပ3000ဒီ13000ဆိုတဲ့အင်အားကလည်းကျွန်တော်တို့စစ်ဘေးရှောင်နေကအင်မတန်များနေတဲ့နေသားပါအဲ့ဒီတော့ကျွန်တော်တို့သူတို့လက်ဝယ်တဲ့ဟိုလည်းကျွန်တော်တို့ဒီလူအပ်တဲ့ခြေခါကြီးကျွန်တော်တို့ဖြည့်ဆည်းပေးနိုင်တဲ့အနေအထားမျိုးတွေလည်းကျွန်တော်တို့မှမရှိသေးဘူးအခုကျွန်တော်တို့အမေရိကန်ကကျွန်တော်တို့ကိုကူညီမယ်လို့ပြောတယ်ဒါပေမဲ့ချက်ချင်းရောက်သွားဖို့မလိုဘူးမလွယ်ဘူးစစ်ကောင်စီရဲ့ထိန်းချုပ်မှုရှိနေတဲ့နေရာဒေသတွေမှာကျွန်တော်တို့ချက်ချင်းတိုင်ရောက်သွားဖို့မလွယ်ခုပါဘူးအဲ့ဒီအတွက်ကျွန်တော်တို့ဒီကျွန်တော်တို့အားနဲ့ကျွန်တော်တို့အဓိကထားပြီးတော့ကျွန်တော်တို့ဒီစ조사လုပ်ဆောင်မှာဖြစ်တယ်ဒီအားနာရှင်ကိုကျွန်တော်တို့အမြင့်ပြတ်တိုက်ထုတ်ရမှာဖြစ်တယ်လုံးဝကြီးကိုကျွန်တော်တို့ဒီ 100% ကိုကျိုးစွန်ပြီးတော့ကျွန်တော်တို့လုပ်ကြပါကျွန်တော်တို့မလေးရှား NLDOC အနေနဲ့လည်းကျွန်တော်တို့ Federation ဘွဲတွေကျွန်တော်တို့လုပ်နေတယ်ဒီအာရရှင်အမြင့်ပြုတ်တိုက်ပွဲမှာကျွန်တော်တို့ဒီမလေးရှားနိုင်ငံမှာကျွန်တော်တို့ဒီအင်တိုင်းအားလိုက်ကျွန်တော်တို့လုပ်နေတယ်ကျွန်တော်တို့ဒီဇွဲမလျှော့ဘူးဇွဲလျှော့လို့လည်းမရဘူးအဲ့တော့ကျွန်တော်တို့ဥဆောင်ပြီးသွားနေတဲ့အနေအထားမျိုးမှာကျွန်တော်တို့ member ဝင်ကြီးအနေနဲ့ရောကျွန်တော်တို့ဒီမလေးရှားရောက်နေတဲ့မြန်မာနိုင်ငံသားတွေအပေါင်းနဲ့ရောတတ်နိုင်တဲ့၍နီးစပ်ရအောင်ဘိုင်းဝင်ပေးကြပါကို့နေကြီးမြန်မာပြည်ရှိနေတဲ့နေကြီးဒေသတွေကိုလည်းဝေးရံပေးကြပါဝေးရံပေးပြီးတော့ဒီအာနာရှင်အမြင့်ပြုတ်တိုက်ပွဲကိုကျွန်တော်တို့ဒီ2023အတွင်းမှာလည်းအမြင့်ပြုတ်သွားဖို့အတွက်ကျွန်တော်တို့တိုက်ညီလိုက်ညီရှိဖို့လိုပါတယ်ကျွန်တော်တို့ NUG သမ္မတကြီးသမ္မတကြီးကလည်းပြောသွားတယ်တစ်နှစ်အချိန်ပေးပြီးတော့ဒီ2023မှာ
อันนั้นไต่ผู้ตรวจนิยาสมานิตรามู้ตรวจเลยธรรมดาเยี่ยจันทร์รู้ย่อตัวไปก่อนเนาะอัตโตจันทร์รู้ที่เล่าว่าไหมอากูคนนั้นสักงานนี้เนี่ยลุลเลยนี่ฮะจันทร์รู้มันลุลเลยมู้ดีเนี่ยจันทร์รู้ยืนเนี่ยมาสิ่งก่อนยืนยาส่วนในชอบแค่นี้อะไรเช่นยูมาคนนั้นสักชาวเนี่ยมาจันทร์รู้ที่ลุลเลยแต่ตอนนี้ตะคู่นี่ในจันทร์รู้ยืนเนี่ยลุลุลเลยขันซาเช่นยูดีเนี่ยเนาะจันทร์รู้อีดูอโซยาเสียในติงเอาอะไรไม่อุปยานในยาวชิบุญโยเรย์จันทร์รู้ดีนี่คนละสังขารนี่เราดูแลยี่บีคาสเนียมาจันทร์ยินเนี่ยคันธาเจติบุจันทร์เฟฮายินเนี่ยมีกองชกยาสียามาจีจีเนี่ยส่งอีเจมาสีเยโรบุเอายามีเยโรบุเอายามีเยโรบุเอายามี